当妈的生活修炼到今年的时候，那么长跑我哪路跑？辛苦提提年年的力，当妈的出来啊，没钱。当妈的出来啊，辛苦哪里上妈的？这看见当妈的电路没有，当妈的是谁的娘的不要的娘？ไอ้กะยอมีบ่บ่ว่าตะดีโกสึกโกนาดีพะลีมาวนเลยทีนี้ตุกุติวนนี้ถั่วเลยโกเสร็จได้เสร็จได้มาวนนี้ทีนี้เป็นถั่วเลยทีนี้วนนี้ถั่วเลยโกเสร็จได้ผิดตาผิดตามาได้วนนี้เป็นถั่วเลยได้ทีมาได้ตะมาดิอิฉิไม่อยากรู้สุดะยอมีเตยอมีดิโหอลิจิเน่เนี่ยปกติตะมาดิโหท่องเนี่ยဒီဝင်ထွက်တဲ့ဘုရားစတဲ့စတဲ့စတဲ့ဘာမှမမှန်တဲ့ဝင်နေသည်ထွက်နေသည်ဝင်နေသည်ဒါမှမဟုတ်အောင်နေသည်ပြင်းနေသည်ပေါင်းနေသည်ပြင်းနေသည်အဲဒီတိတလုံးရဲ့ဘက်ထဲစတဲ့စတဲ့စတဲ့စစ်ထွက်စိတ်ကူးတဲ့စိတ်ကူးတဲ့တုံ့ချင်မှပြင်းဝင်နေထွက်နေမှာဝိရဏမဝိရဏမမှန်တဲ့ဝင်နေထွက်လို့ပဲစတဲ့မှာဒီကောင်ဝတရားလေးပြဇာနာတိရတောရတမတိပြဇာနာတိဆိုကလေးရှိတဲ့ကချီချီလေးရှိချီချီလေးတတိယတင်းတင်းလေးလေးရှိလို့တဲ့ကတို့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 နဲ့တည်းချင်းလုံးချင်းလုံးတင်းတတိယတစ်ခုတည်းနဲ့အမြဲတမ်းကန့်ထားတယ်သမာဓိလူထောင်တဲ့သဘောဘာမှဖြစ်တာဖြစ်တဲ့ဒိသဒုက္ခအနတ္တရှင်မမတ်ရအောင်သမာဓိထူထောင်တဲ့ကသမာဓိစိတ်ကြီးဖို့အတွက်ဝင်လေးဒီဒီဓမ္မဝင်လေးစာအလေးဆုံးပြောလေးစာလေးဆုံးထောက်လို့ထောက်လို့ကြည့်သမောကနန်းလေးချတဲ့ဝင်လေးကျန်တဲ့သုံးလေးကထွက်လေတနေလုံးလေးဝင်လေတနေလုံးတို့စက်တဲ့စက်တဲ့စက်တဲ့ခါရီကိုအချိန်ပေါ်နေဆုံးနိုင်ဘောလုံးအချိန်မလဲရအဲ့တလို့မိမိစိတ်ကအပြင်အာယုံနဲ့ဆစ်ဆောင်မှုနဲလာပြီးဆိုတော့သမာဟိတောဉာဏ်ရပုဒ္ဓပဇာနာတိမာတိရှင်ရလေးဆိုကာမကိုချုပ်ကြည့်နေတာနဲ့ပေါ့ပြန်နေတာနဲ့တည်နေတာတောင်ယုံနာပွဲတာချီဆိုင်နေတာတရားပြတာတရားဝင်လေတရားပြတာတရားထွက်လေတရားပြတာတရားပေါင်းတာတရားပြတာတရားပိန်တာတရားပြတာတရားပေါင်းတာပိန်တာတရားပြတာတရားဟိုတရားတရားကြီးကွဲတာယုံနာနဲ့ကွဲတာချီဆိုင်နေတာကယောက်ျားမျိုးပုဂ္ဂိုလ်တော်မဝါရောက်တဲ့ယုံမှုတိချုံမှုချမ်းမှုသဘောတိဝါရောက်တဲ့ယုံပညာချုံမှုပေါ်မှာချမ်းမှုအတိနေတဲ့နန္တရားအညာနဲ့ပါပဲရှိတယ်တရားမှတ်နေတာယောက်ျားမိမဘုန်းကြီးသီလရှင်ပေါ့ဘုရုံနဲ့ပါနဲ့မှတ်နေတာချုပ်မှုချမ်းမှုလည်းယုံနဲ့ပါပဲချီချမ်းနေတာယုံတဲ့သီလနဲ့ပြရဒါယုံတဲ့ဉာဏ်တဲ့ယုံတဲ့နဲ့ယုံတဲ့နဲ့ဒါပဲဆက်တဲ့အပွဲဒီဘောကလည်းရူပပရိစီလနဲ့နာမပရိစီလနဲ့နာမရူပပရိစီလနဲ့ဖြစ်ရုပ်ကိုပိုင်းခြားသည်ဒီဒါရုပ်ဖို့ယုခနာယုခနာယုခနာတို့ဒါရူပပရိစီလနဲ့တော့ပါတိနေတယ်တိတယ်တိတယ်တိတယ်ဉာဏ်တော့တိနာတိတောက်လာတိပူလာတိဤတာတိခဲ့တာတိတိတိနေတဲ့သဘောလေးကနန္တရားအဲလိုယုံနာနဲ့ကွဲပြီးတော့ရူပပရိစီတဉာဏ်ဉာဏ်ရဲ့နာမပရိစီတဉာဏ်နာမရူပပရိစီတဉာဏ်ယုံနာနဲ့ပါစဖို့တိတယ်ဉာဏ်ဖြစ်အဲလိုယုံကိုယုံတဲ့ဉာဏ်တွေနဲ့သိသွားပြီဆိုရောက်ပြီပေါ့ထဲတော့ပါခန္ဓာယောက်ျားခန္ဓာမိဘခန္ဓာတိပုံသဏ္ဍာန်ကြီးရဲ့ချေကြီးပြပြီးတော့ရှင်ချမ်းမှုတဘောတိမှုတဘောတာလည်းရှိဒီခန္ဓာကြီးကပြောင်းသွားခန္ဓာအနေထားပြောင်းပြီးတော့မှတ်စရာနဲ့မှတ်နေတာလည်းရှိသိစရာနဲ့သိနေတာလည်းရှိစုခန္ဓာအခြေအနေဒါပဲတဲ့ပေါ်နေတဲ့ခန္ဓာရဲ့ကြည့်နေတဲ့ဉာဏ်ရဲ့ဒါပဲရှိဟောခန္ဓာတော့ပေါ်နေတယ်ဟောခန္ဓာကထင်ရှားပြနေရဘူးထင်ရှားပြမှုသိမှုထင်ရှားပြမှုသိမှုဒါပဲရှိအခန္ဓာကပေါ်နေတဲ့သဘောရဲ့သိမှုသဘောရဲ့တာရှိတယ်။ပေါ်တာကပုဂ္ဂိုလ်တော်မူယုတ်တရားသတိလား။သိနေတာလည်းယုတ်တရားပုဂ္ဂိုလ်တော်မူဉာဏ်တရားသတိလား။အလုံးလို့ခန္ဓာတကူလို့ကြည့်ပြီးတော့ယုတ်တရားဉာဏ်တရားမှတပါဘာမှရှိတော့မုံတရဏမိတိဘာမှရှိတော့သိစီယာကလေးနဲ့သိနေတာလေမှတ်စီယာကလေးနဲ့မှတ်နေတာလေဒါမှရှိတယ်။ဒီစီယာခန္ဓာကပေါ်နေတဲ့ဘောဒီစီယာ
ညာတိနေတာမဆေယမဏိဒဒါပဲရှိမဆေယခန္ဓာနဲ့မဏိဒနဲ့ဒါပဲရှိဘုဘမဘာတတ္တဝဘဘာအသိစီဝလေးတမပါဩခန္ဓာကဒီလိုပါလားတို့ခန္ဓာဤထင်ရှားမှုပေါ်မှာသတိတွေထောက်ပြီးကြောင်းကြရေးဆိုင်ပြီးမရှိတဲ့တိအဲ့တော့ခန္ဓာကပေါ်နေတာရဲ့ဉာဏ်နဲ့ကြည့်တာတည်းအဲ့လိုကွဲပြီးယုံနဲ့ကွဲရင်ဆိုယုံတဲ့ဉာဏ်လေးယုံဒီဉာဏ်လေးနောက်ထပ်တာလူချင်းစရာတတ်မဲ့စရာဆွေးလန်းစရာမရှိတော့ဘူးဘာဖြစ်လို့လဲယုတ်ခန္ဓာကြီးနေတဲ့ဒီယုတ်ခန္ဓာကိုယ်သဘောမှမဟုတ်ဘူးသူကသူဖောက်လာတယ်တော့ရှင်မပြောလဲပေါ်ရှင်မပေါ်လာတယ်တဏှာကြီးနေလို့နောက်တဏှာပေါ်လာတယ်တဏှာကြီးနေနောက်တဏှာပေါ်လာတယ်တဏှာမှတ်လို့မပြီးသေးဘူးနောက်တဏှာချက်ပေါ်လာတယ်အာတစ်ခါတည်းတောင်းတလုံးပြီးတလုံးကြော်နေရတယ်လို့ဖြစ်ခန္ဓာဝိရဏလေးတက်တောင်းတစ်ခုတစ်ခုနိုင်တော့ပြီနောက်တစ်ခေါက်လမ်းပြန်ပြီးလုံးလိုက်တောင်းလို့ကြီးတက်နေတော့တောင်းတော့တက်တက်ရတယ်အဲ့ဒါလို့သူတတိတကုတ်ကယုတ်ကအမြဲတမ်းဖောက်ပြန်လို့ပြန်လာတယ်ခန္ဓာမူတွေပြန်နေမှာယုတ်ဤပုဂ္ဂိုလ်ကဒီခံပြီးတော့ကြည်ရတယ်ထူတဘောဒါခန္ဓာဩခန္ဓာတို့ဤဒီမှာခန္ဓာရှိတယ်မှာဝေဒနာရှိခန္ဓာမရှိမှာဝေဒနာမရှိဘုရားယန္တာတို့ဤပြိဋိဘံစံပွားမှာခန္ဓာမရှိတော့ဤကာယကဒုက္ခဝေဒနာကတော့အမြဲတမ်းပေါ်နေတာသို့တော့အရိယာသူတော်ကောင်းကြီးကျမ်းစေတသိက်ကဒုက္ခမရှိတော့စိတ်မစင်းရတော့ကိုတော့နာနေတယ်စိတ်မနာတော့ကိုသာနာနေစိတ်မနာတော့တရားသီရိပေါ်လင်းတဲ့ဝိပဿနာဉာဏ်လေးပေါ်နေပါအရိယာသူတော်ကောင်းတဲ့ကိန်းနေတဲ့ပုဂ္ဂိုလ်သားတွေမှာခန္ဓာကိုယ်ကမျိုးစုံဖောက်ပြန်နေတာပဲခန္ဓာဖောက်ပြန်လို့ခန္ဓာနာကျင်ကြက်ကဲမှုပေါ်နေတာပဲခါလေလာအောင်ပါပဲ။ဒီမတ်တီလာအောင်ပါပဲ။မျိုးမျိုးဖောက်ပြန်ပါပဲ။သို့တော့ဖောက်ပြန်လို့ငါအဖြစ်နဲ့ငါဘာဖြစ်သွားလဲမသိဘူး။ငါမခံနိုင်ဘူးဆိုတဲ့ငါမရှိတော့ဘူး။ငါဆွဲမရှိတော့ဘူး။ဆွဲမရှိတော့စေတသိက်ကဒုက္ခမရှိတော့ဘူး။စိတ်ကစိတ်မှဖောက်ပြန်ရှင်းမခံတော့ဘူး။ကာယကဒုက္ခဝေဒနာကရှိပြီးတော့စေတသိက်ဒီပေါ့ရှိစိတ်ကကြည်ပြီးတော့ကြည်နေအောင်ပေါ်နေတာကိုကြည်နေအောင်ငါဖြစ်နေမသိနေတော့ပုဂ္ဂိုလ်ဖြစ်တတ္တဝါဖြစ်နေမသိမိုက်တော့ဟောခန္ဓာကသူ့သဘောသူဆောင်နေတာကိုတော့တရားတွေ့သွားတဲ့ပုဂ္ဂိုလ်တရားရသွားပြီဆိုနေတဲ့အသိကောင်းနေလောကရာတရားတွေ့တယ်ပုံပြုံလေးပဲဘယ်လိုလောကရာကြီးတွေ့တယ်ယောဂလည်းယောဂလောကရာတွေ့တယ်စီးစရာလောကရာတွေ့တယ်ချမ်းသာစရာလောကရာတွေ့တယ်အဘတွေ့တယ်ပုံမှန်လေးပုံမှန်ကလေးပဲကြောင်ညာလေးစိုက်ပြီးကြည့်ပြီးပုံမှန်လေးကြောင်ညာစိုက်ကြည့်ရင်ဩခန္ဓာကဒီလိုခန္ဓာရှိပေါ်မှာဉာဏ်သိလေးကြီးပြီးဒီဇိုင်းမှမှကက်ကက်လေးကြည့်ဒီဇိုင်းမှမှကက်ကက်လေးကြည့်မဆေးရနဲ့မှန်နေတာတာရှိအရှုခံတဲ့အချက်များတာရှိခန္ဓာကပေါ်လာတဲ့သဘောမှန်နေများလေးအချက်ဉာဏ်လေးနဲ့အကြောင်းကြားဆိုင်တဲ့အချက်များရှုခန္ဓာရဲ့အချက်များတာမရှိမဆေယရဲ့မှတ်နေတာတာမရှိခန္ဓာကပေါ်လာတဲ့သဘောမှန်နေများလေးကမှတ်စုကက်ကက်ကြီးအကြောင်းကြားဆိုင်ပြီးအကြောင်းကြားဆိုင်လို့ဆိုင်လို့ကြီးကြီးနေတာလေမှတ်နေတာမဆေယကလည်းအထေတရတဏ္ဏမဟုတ်ဘူးသဘောကလေးမှတ်နေတာကလည်းအထေတရတဏ္ဏမဟုတ်သဘောကလေးသဘောလေးခန္ဓာမှုသဘောလေးသိမှုသဘောလေးစိတ်ကခန္ဓာတော့ခန္ဓာမှုစိတ်ကပေါ်နေတာဘူးစိတ်ဆိုတာလဲစိတ်လူစီမီဒီမှာမမြဲဘူးဘယ်စိတ်ပေါ်ဘူးကြည့်ဒီလက်ဖြောက်တတိချင်းမှာစိတ်ပေါ်မှာကလေးတသိမ့်မကပေါ်သွားတာလက်ဖြောက်တတိလျက်တစ်ပြက်လေးမှာစိတ်ပေါ်ကလေးတသိမ့်မကဖြစ်စီဘူးဘလုံးမြန်လဲဆိုတာယုတ်ဝိဆေရံငရေ9000ပစ္စည်းပေါ်ချ။ယုတ်ဒီနံလေးအဲ့လိုပစ္စည်းတွေ
ပေါ်လာတဲ့အာယုံကိုငါအပြစ်ပုဂ္ဂိုလ်ဖြစ်နေနောက်ပဲ
Nong phuê nè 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 bố bố, nong phuê mù xì nè bố bố, xì nè. Nong phuê mù kinh lò bố bố nè, chan tà lì. Nhà lò gà, lè hù xì bì lò, nà xòa bìa, tè bì lò tà bò bò bà bà. Bà lò kì lì tà bà lì xù. Tè yà mò mà, a lì kì lù bà lò chà tà nè xù nà, bì lò tà lì chà bì nè. Tì tà nà nè jì bì lò, o, xì tù lò gò nì nè. Phè yà xì mò lè nè. ສົມມາລີອເນເມດໍສົມມາລີຊິຊິນແລະໂຕບໍ່ບໍ່ຫຍັງເຈົ້າຊິບໍ່ກະສອບຍາເດຕະບີດໍນັ້ນແຫຼະບໍ່ມາພີ້ເຈົ້າຍັງງາໄປຍັງເດກໍອຈິນຍືລີພໍເລີຍເດເຕອຈິນອາມິເບລູຕະບໍ່ບໍ່ນັ້ນແຫຼະບໍ່ຕາເລີຍແນ່ສອບຍາພໍຍັງບໍ່ຢູ່ດຽວບໍ່ມານ້ອງພ້ອຍ ตัวปกติสิเห็นพ่อแม่โมยุติยาบอกมาน้องไปมุกิตัวปกติฉันได้แล้วสอบยาโยติยาบอกมายกขันธ์บอกมางาอาชีพเนี่ยติ้งไปแต่ปกติสิเห็นบ้างเนี่ยงาอาชีพเนี่ยไม่ติ้งไปกูรู้สิฉันได้บ้างเนี่ยแล้วสอบยาขันธ์สามุกเวรนามบอกมางาอาชีพเนี่ยติ้งไปสิเห็นบ้างเนี่ย ขันธ์สามุเวรณาบ่มางาอาภิเนี่ยไม่ติ้งไปรู้ฉันตาบาเนี่ยสอบเนี่ยมันต้องมีเนี่ยบ่มางาอาภิเนี่ยติ้งไปสิเห็นบาเนี่ยงาอาภิเนี่ยไม่ติ้งไปฉันตาบาเนี่ยสอบเนี่ยที่เห็นสิ่งตรงนี้ขาดบ่มางาอาภิเนี่ยติ้งไปแก่ที่ชีตอน้องไปสิเห็นบาเนี่ยงาอาภิเนี่ยไม่ติ้งแก่ที่ชีตอฉันตาบาเนี่ย แม่สาวเพียงติ้งมวยเงี้ยบ่มางาอาชีพเนี่ยส่วนแรงเงี้ยดีสิ่งต่อน้องไปไหวเพียงงาอาชีพเนี่ยมาติ้งเงี้ยดีสิ่งต่อฉันทำอะไรเพียงที่พี่เราเนี่ยเนี่ยเดี๋ยวมาอีกแค่ตัวจะบอกเราบอกว่าพี่เพียงตาดูยังงาเมียที่นี่ติ้งกูอาจจะไม่ได้พอเลยดีสิ่งต่อที่อาจจะอาเป็นตาบอกเต็มที่ งานพยัญชนะจริงๆต้องบอกนะจริงๆแต่ก้องโตเปลี่ยนจริงใช่ไหมว่าอย่างอุชาบีเนาะขณะนั้นเลยมาสิ่งนี้เนาะต้องไปเอาของดีๆเนาะสิ่งนี้เนี่ยเนี่ยวิชิกาเลยเนี่ยแม้จะไปอาศัยมาปอนแล้วเนี่ยอายุงานพยัญชนะติ้งไปเนี่ยน้องเพื่อนรู้งานพยัญชนะไม่ติ้งไปเลยสิน้องเพื่อนจริงๆ พยายามสิ่งไม่ดอกเลยสักลูกเดียวสิ่งอยู่ดีดอกเพียงแม้ตัวกูกายที่ยังต้องขันติที่ต้องทำอะไรสุขชาติตัวที่จีมาลูกเรียนได้กูกายนี้ต้องขันสิ่งนี้แต่ที่ทำไม่ได้ยังสิ่งนี้ต้องจูจาตัว ผู้จูจะอาทุ่มนี่เนี่ยใช่ไหมอันกูย้อนอีกเนี่ยแต่อาทุ่มเด็กเข้ามาโดยเวลาการนั้นส่วนยุคก็พอบยันนาดีไปรู้พอบยันเนี่ยส่วนยุคอยู่ปกติเลยดูเจนี่เนี่ยปกติแต่การเนี่ยเจนี่เนี่ยพอบยันถ้าดีจริงเราดีพอบยันสั้นๆเนี่ยตรงเราดีพอบยัน มาทายเงินเราเอาพอบยันเลยใครจะเข้าพอบยันได้เอ็งรับดีเจ้าเย็นตัวพ่อเอ็งเชื่อว่ายังอาจิงกางกางนั่นเองอาจิงเดียร์ดีบอลายบอลเดียร์กูงาพี่เนี่ยติ้งไปน้องไปแต่นามาดีดูเป็นน้องไป ทบกุศลเนี่ยน้องเพื่อนบุกเกี่ยนฉันได้ยังอีกอย่างก็งาลุงานาเนี่ยงาจีเนี่ยงาไข่เนี่ยงามะคันเนี่ยบุลุสุยเอ็งน้องเพื่อนบอกน้องเพื่อนบอกปานนี้น้องเพื่อนแต่หน้ามานาดีที่บางทีจะต้องมาดูพี่ยิบัด
ငါဖြစ်နေတဲ့အသိပ္ပယ်ပေါ့ငါမခံနိုင်ဘူးလှုပ်ရှင်လာတယ်ရွှေ့ရှင်လာတယ်ကြောက်ရှင်လာတယ်ကုတ်ရှင်လာတယ်လူတွေမားလိုက်ရှင်လာတယ်အော်မနေနိုင်တော့ဖြစ်လာအဲ့ဒါတဏ္ဏအဲ့ဒီတဏ္ဏကအတ္တနာမနေတဲ့ငါမခံနိုင်တော့ငါမခံနိုင်တော့ငါရောလာအဲ့ဒါနောက်ပဲ တဏှာမှာဒိဋ္ဌိတဲ့နောက်ပတ်ပြီနောက်ပတ်ရင်လည်းဘုရားကစီးရဲနေတယ်လို့ပေါ့နောက်ပတ်မှုရှိရင်စီးရဲနောက်ပတ်မှုကင်းတော့ချမ်းသာတယ်ဒါဆိုရင်နောက်ပတ်မှုကင်းတော့ချမ်းသာပြီပေါ်လာတဲ့သဘောကိုဉာဏ်နဲ့ချုပ်ပြီးကြည့်တော့ဩဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပါလားပေါ်ရဖို့ပေါ်မှန်သိ ဖောက်ပြန်နေတာဒီနာပြီးဖောက်ပြန်ကျင်ပြီးကြိုက်ပြီးဖောက်ပြန်ကျင်ပြီးဖောက်ပြန်သူဖောက်ပြန်တဲ့သဘောဒီနာမဟုတ်ဘူးသူလည်းမပုပ်ကိုလည်းမတတ်တော်လည်းမဟုတ်ဘူးအသက်စီကလည်းပြန်လည်းမဟုတ်ရောက်ရောက်ပြီးအမဟုတ်ဩစိတ်မှာပေါ်နေပါလားစိတ်ဒီဥသောနန္တမှာပေါ်နေတယ်ခံစားမှုပေါ်တယ်ဒါအရှိလားမရှိလားပြန်ကြည့် ပဒမထိုင်စားမှာမရှိဘူးအခုပေါ်လာတယ်ကြံကြည့်လိုက်အဲ့ဒီပေါ်တဲ့ပြန်ကြည့်လိုက်အရှိကိုပြန်ကြည့်လိုက်မရှိပြန်ကြည့်လိုက်ခုပေါ်ဘူးချုပ်ခုပေါ်ဘူးဖြစ်လဲဆိုလဲဖြစ်လဲပြန်တော့ဖြစ်ချင်းဖြစ်ချင်းသဘောကိုကြည့်နေတဲ့ပုဂ္ဂိုလ်ကနောက်ပြန်ဘူးနောက်ပြန်ခင်ဖြစ်ချင်းသဘောဖြစ်ချင်းသဘောကိုမမြင်မဲနဲ့ငါမခံနိုင်ဘူးငါမမတ်နိုင်ဘူးဆိုရင်နောက်ပြန်နောက်ပြန်ရ တဏ္ဏမာနဒိဋ္ဌိတို့ဖြင့်နှောင့်ဖွဲ့နေတဲ့ပုဂ္ဂိုလ်ကိုစီးရတယ်။နေရာထဲမှာငါအဖြစ်နဲ့အစဉ်ခံနေလို့နေရာထဲမှာငါယောနေလို့ကိုယ်လဲနာနေတဲ့စိတ်လဲနာနေတယ်။အဲ့ဒီတော့ငါမယောပါပဲနဲ့ငါမဟုတ်ဘူး။ဩဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေတာကိုဩဖောက်ပြန်ဘယ်တော့ပြောင်းမကြည့်။စိတ်ကိုနောက်စိတ်ပြန်စိတ်ကိုစိတ်ကိုစိတ်ကိုပြန်ကြည့်။စိတ်ကိုစိတ်နဲ့ကြည့်ရ
်ကြောက်ပုတ်သွားတယ်လေတစ်ခါတည်းကြောက်သွားတယ်ဘယ်နည်းထွက်လေလဲမထင်ချဘောနာဘာမှမထင်ချဘူးယုတ်ကလည်းဖောက်ပြန်လို့လည်းမထင်ချဘူးအဲ့ဒီကြောင့်မှယုတ်ရင်ပုဂ္ဂိုလ်ကဘာမှမရမှုဖြစ်နေတတ်တယ်သူရှိမှစိတ်ကိုအတိနဲ့မဆရာမရှိဘူးတိတယ်အတိစိတ်ကိုပြန်သိပြန်သိမဆရာမရှိမဆိုးမရှိဘူးတိတယ်မရှိတဲ့တိတယ်ပထမမဆရာမရှိလို့တိတယ်အတိစိတ်ကိုအတိစိတ်ကိုချိစိတ်ကိုတော့စဉ်းပြန်ကြည့်ပြန်ကြည့်ပထမတိတယ်တဲ့အတိစိတ်မရှိတော့ဒုတိယအစာတို့ပြန်ပြီးအစာတို့ပြန်ကြည့်မရှိအစာတို့ပြန်ကြည့်မရှိဩနာတိတယ်အတိတတိနဲ့တတိမတူဘက်ကတတိပေါ်တတိချုပ်တတိပေါ်စိတ်ကိုစိတ်နဲ့ကြည့်ရတာကိုချိစိတ်ကိုတော့စဉ်းနေတာစိတ်တဏုပတနာတာဘုရားမြတ်စွာဘုရားရှင်ကသာရကစိတ္တသာရကစိတ္တပဇာတိသဒ္ဒောတစိတ္တသဒ္ဒောတစိတ္တပဇာတိဝိကိတ္တစိတ္တဝိကိတ္တပဇာနာတိသံကိလိတစိတ္တသံကိတ္တပဇာနာတိဘာလေးပေါ်တဲ့စိတ်မှာပေါ်လာတဲ့အာယုဏ်ကပေါ်မှာပထမတိပါဘာကစိတ်ပေါ်ဘောဒေါသစိတ်ပေါ်မောစိတ်ပေါ်အတွေးပေါ်စိတ်ပြောင်းလဲမှုပေါ်ဘူးခန္ဓာကပေါ်လာတဲ့သဘောမှနေတဲ့စိတ်မှာပေါ်လာတဲ့သဘောတည်းတဲ့စိတ်မှာဘောစိတ်မှာချုပ်ရောက်နေတာနံစည်းလေးတစည်းတောင်ရှိဖို့ရွေးမလို့ဘူးဒီနေရာပေါ်ဒီနေရာချုပ်ပေါင်းနေတာကိုရှင်ချင်းပေါ်ပဲရှင်ချုပ်ပေါင်းနေတာသို့တော့တန်တတိစင်ကဆစ်ဆက်နေတဲ့အခါယောဂီပုဂ္ဂိုလ်ကဉာဏ်မပေါ်ဖြစ်တန်တဏ္ဍာဉာဏ်ကြီးဖုံးနေတတ်တယ်သမုဟဉာဏ်ကြီးဖုံးနေတတ်တယ်အတ္တဉာဏ်ဖုံးနေတတ်တယ်ကဏ္ဍဉာဏ်ကြီးအဆိုင်ခဲတရတ္တနာကြီးပေါ်တဲ့ဖုံးနေတတ်တယ်အဲ့တော့ဒီညကြီးဖုံးနေတဲ့ကောင်ပရမသဘောကိုမတိတော့ဖြစ်နေတယ်။အဲ့ဒီယောဂအဲ့ဒီကယောဂီပုဂ္ဂိုလ်သည်စိတ်ကိုချော့ချခန္ဓာကိုချော့ချခန္ဓာချော့စိတ်ကိုချော့ရိုးရိုးလေးပုံမှန်ဩခန္ဓာကမကောင်းတဲ့ခန္ဓာကမကောင်းတာလေးပြနေပါလားပထမတိဩခန္ဓာကိုတခါတည်းမျက်စိလေးမပွင့်တပွင့်လေးပွင့်ပြီးတော့အဲ့ဒီဝေဒနာတွေညင်းမပေါ်ပြီးစိမျက်စိမပွင့်တပွင့်လေးပွင့်ပြီးခက်ခဲပြီးစဉ်းကျင်နေကြည့်စင်ရင်မြင့်ကြည့်ဩကောင်း
ခါပြန်ကြတော့အဲ့ဒီဝေဒနာကိုတိခံပြီးခံစားရတယ်မြေဒီအလုံးလေးကိုသူတော့ပေါက်ပေါက်အောင်မြေဒီကြောက်တောက်တောက်တော့မြေဒီကြောက်တယ်ဝေဒနာတိခံခြင်းကြောင့်မင်းတို့ကပြဝေဒနာတော့တည်သွားမင်းတို့ကပြစမ်းမအောင်တိခံပြီးမြေဒီပေါက်ပေါက်ထွက်သွားတယ်ဒါပေမဲ့တတိလက်ကုန်လိုက်ရောတဖြည်းဖြည်းရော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 ပေါ်လာဝေဒနာ เวทนาวิปัสสนาเวทนาก็อนิจจังเวทนาที่ทุกขเวทนาคืออนัตตาเวทนาอนิจจังไม่ใช่เวทนาทุกขเมาอัตตาเมาอนัตตาตัวเวทนาอนัตตาตัวกูคิดสิ่งตัวมันผิดกูท้าตัวมันนี่กูตัวตัวสู้ไม่ได้อันนั้นเวทนาตัวมีดีมาตัวตัวสู้ปัญญาได้ ญาณนี้เนี่ยท่องจิตนี้อยู่ไอ้ปรณียะฉิ่งช้าแต่ญาณนี้ก็สึกกันหยุดกันมีจิตฉิ่งช้าแต่ญาณนี้ก็สึกกันหยุดกันมีจิตจิตแต่คําว่าลีนี้ปรมาณีอยู่น่ะมันญาณนี้เนี่ยตะคานเนี่ยตะจะตะจั่วออกได้บาชิญญะเราเนี่ยตะจั่วออกเลยมอจาเลยเห็นกันเลยปากกันเลยขึ้นจาเลยไอ้นี่ก็มูลปัฏฐานมูลก็อัญญะมันเนี่ยได้โดยปกติโลภะไม่จริงเนี่ยอย่ามาญาณ တရားရတာမရတာဒီကိုယ်လုံးမဟုတ်ဝေဒနာချုပ်ချုပ်မချုပ်တာရင်ညာဝေဒနာချုပ်မတရားရတယ်ဆိုတော့စကလုံးပဲတော့မှာအထင်မကျွေးနဲ့ခန္ဓာရှိနေဒီမှာကာလပတ်ဝေဒနာရှိဒီပါခန္ဓာမရှိမှဝေဒနာရှိခန္ဓာမှာပါလေဘုဘေခန္ဓာရဲ့ဝေဒနာခန္ဓာရဲ့သိညာခန္ဓာသိခါရဲ့ခန္ဓာဝိညာဉ်ရဲ့ခန္ဓာ သင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးလေးခန္ဓာ၅ပါးဆိုတာအထယ်မဟုတ်ဘူးပုံတရားကြီးမဟုတ်ဘူးဒီ၃၅ဝိတာ၄၀အရိခန္ဓာကြီးအုပ်ကောင်းကြီးကိုဆိုလိုသည်မဟုတ်ဘူးသဘောလေးအောင်မြင်မှုသဘောခံစားမှုသဘောမှတ်သားမှုသဘောစိတ်ဆုံးမှုသဘောသိမှုသဘောဒါလေးပဲသဘောလေးပဲစိတ်မှာပေါ်လာလို့စိတ်မှာပေါ်လာရှိစိတ်ပေါ်လာလို့နောက်စိတ်နဲ့ချိန်နှားကပ်ကလေးကြီးတာ ဥမ္မာမြတ်စွာဘုရားရှင်အာနန္ဒာကစံကံပြန်လာအောင်ဆုံးကံပေါ်တဲ့ကမ္မအရှင်အာနန္ဒာကဝေးသားလေးမှာလိစဝေမိမိမင်းသားလေးကလှည့်ပြလိကျင်နေကြအလုံးဝေးပွားတဲ့နေရာကိုလှမ်းပြီးတန်ခေါက်ပေါ်တပေါက်ထက်တရားဝေးပြီးရောက်လှည့်ညိုလေးတင်ပြီးဒိုင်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 မှာပြတ်မှတ်နေတိုင်းမှာ အလုံးဝေးွားတဲ့နေရာကိုလက်မိပြတ်မှတ်ကြည့်အောင်ပြတ်နေပြတ်နေကြလက်စွေမိသားတွေလင်းညို့ပြန်ွယ်နေလို့သူအဲ့လိုလက်ကြည့်နေတာရှင်အာနန္ဒကရပ်ပြီးကြည့်တော့အာအောက်ပါဘူးဒီမှာအဝေးကြီးကိုကြီးစံလက်ပြတ်တယ်လက်တက်လိုက်တာကျုံးကျင်လိုက်တာသူကအောင်းအောင်ပြီးတော့ဆွမ်းတံမီကြောင်းကိုပြန်ရောက်လာဘုရားနာရောက် ไอ้สิริยาวดะโบอาปุจังวดะโบอ่องอวยกองละตะเพียไม่ผิดผู้เป็ดผิดแต่เพียไม่ตี้กูละไม่มีกูละไม่เก่ยะเลยเพียอ่องอ๋อนี่เนี่ยชื่ออานันดาพระยาก็ชอบชื่อท่านอานันดาบาลีโบอ่องอ๋อนี่แต่แลก็สอเพียลิสิวีมีนานี่ล่ะนี่ตันน้องปอกตะกูเลยกูเพียลิจูอุยี้เพียเป็ดได้เป็ดได้มาเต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 โตเตเนตรงนี้โตได้โตจะจะเนี่ยจะไปเดียวไปเดียว แต่สักการณ์เราไปเดียวเนี่ยเราชาอกโลเตเนี่ยตะบอกแท้มาหลีนี่หลีนี่อกเจ้าเนี่ยนะแล้วสอเนี่ยต้องอ้อไปก้องเนี่ยเนาะไอ้ตะหลุมเมพระยาก็ชอบท่าเนาะพระยาก็ชิตาอานันดาเนี่ยมีญาติอายาวัตถุโกจิตมัดทาจีนี่อ้อไว้ไม่ใช่ ယုတ်ပိုင်းဆရာဤထင်ရှားမှုပေါ်မှာအထင်ကြီးလောကမှာအယုတ်ပိုင်းဆရာစံကြံမှုတွေတော်များများထို့ယုတ်အထုပိုင်းဆရာစံကြံမှုတွေဘယ်လောက်ပဲပြပြတန်ကြတော့ဘယ်လောက်ပဲတွေ့နေရများအဲ့ဒါစံကြံခြင်းမဟုတ်အောင်းအောင်းစီရမဟုတ်ဘူးချက်တာအနာတည်းလေးစွေမင်းတို့ဒီပြတ်မှတ်နေရာတို့ပြတ်တဲ့မြတ်ထီးခြင်းဒီအောင်းအောင်းပဲကြောင့်ဟု ခန္ဓာအစဉ်ကိုတတိတံပတိဉာဏ်ရှင်ပြီးယုတ်တည်းရဲ့ပြတ်မှတ်ဉာဏ်တည်းရဲ့ပြတ်မှတ်မမြင်ရတော့မျက်စိနဲ့တာမန်မျက်စိနဲ့မြင်လို့မရတော့ဉာဏ်မျက်စိဖြင့်နဲ့မြင်နိုင်တော့
Di suku ayu netu nyangka bido tamachin mana jeni dale ang owe chila ananda. Tama badana nyesine nino ayah nina to ayah wocho kemane eda ang o sila moku. Di menunya de nyamchin dale sangi jidu minye to nyamchin dan tadi wuriya nyamchin dale topi di minye de. Yode ya ya pimu dawo pimu dawo di. ဝိရဏရဲ့ဖြစ်ပြနေတာဒီကိုတင်ညာတင်ညာတင်ခါရဝိညာဖြစ်ခြင်းဖြစ်ခြင်းလက္ခဏာတက်မိအောင်မှတ်ခြင်းတာလေအံဩဝေဖြစ်တယ်အပြင်ရဝတ္ထုကိုအံဩဝေယူနေတာသင်္ခါရသူအမြဲတမ်းပြည့်ပြည့်နေရတဲ့တရားမို့လို့သူတို့အရာဝတ္ထုမှန်တဲ့ကြောင့်သူတို့အလေးခြင်းလုံးနေမှနေတယ်အလေးခြင်းမရှိရင်မိသွားတာပဲပြောက်ွယ်သွားတာ ဒီခန္ဓာရဲ့ယုံနံခန္ဓာတို့ဤထင်ရှားမှုပေါ်မှာတတိပြဋ္ဌာန်းသောဉာဏ်ဖြင့်ဒီဇိုင်းမှမှအကဲခံပြီးတော့ဘာမတတ်တဲ့ဘာမတတ်တဲ့၄ချင်းရင်း၄ချင်းရင်းနဲ့ရှေ့ကဖြစ်ဖြစ်နဲ့နောက်ကမဲ့ကိန်းကိုအဖမတတ်တဲ့အရိယာသူတော်ကောင်းတဲ့ကိန်းပြီးတော့မြင်သွားသောပုဂ္ဂိုလ်ပြောက်ပြည့်ခြင်းမရှိတော့ဘူးသူတရားတို့က အရိယာသူတော်ကောင်းတဲ့ကိန်းသွားတဲ့ခန္ဓာဖြစ်ခြင်းဖြစ်ခြင်းဘုံညာကဆုံညာတို့ဒုက္ခဆုံးဘုံညာကဝိပဿနာသမာဓိတိညာကမေကသမာဓိတိဖရတ္တသမာဓိတိညာတို့ညှက်ကိုင်းပြီးမျက်မှောက်ပြီးသွားပြီးဆိုရင်ရှင်းသားအာနန္ဒာပြောက်ပြည့်ခြင်းမရှိတော့ဘူးတရားကပဲတော့မှပြောက်သွားခြင်းမရှိတော့ဘူးအပြင်လောကအရာဝတ္ထုမှန်တယ်များတရားပြောက်ပြည့်တတ်တယ်ဤတရားတွေကပြောက်ပြည့်ခြင်းမရှိဘူးရှင်းသားအာနန္ဒာ သင်တို့ကြီးနေတဲ့ရုပ်တရက်နဲ့ပရမတ်တန်တာတို့ပေါ်မှာထိုးထိုးထွင်းထွင်းဘုံဘုံဘက်ရှိကဖြစ်ဖြစ်နဲ့နောက်ကမေကင်ပေါ်အောင်ကြီးနေခြင်းတည်တာပဲခက်ခဲတယ်နည်းနည်းတယ်သိမ်မွေ့တယ်ချက်သားအနန္ဒာကြီးအဲဒါလို့ဘုရားမင်းတော်မှာမှန်ပါဗျာတတိတော်ကအမြင်မှာလေးစွေမင်းတို့ရဲ့လင်းတင်မှုလင်းပြမှုတတိတော်အံဩစီရာလို့ချိန်တယ် ဖယားချင်းမင်းတော်ဘုရင်အခုတပည့်တော်တို့ကြည်ရင်ရင်သုံးသပ်နေတဲ့ယုံနံခန္ဓာအစဉ်ပေါ်မှာဖောက်ထွင်းပြီးထိုးထွင်းညာတို့ကြည်ရတဲ့အလောကပိုခက်တဲ့တရားအစဘုံရာထမကအစဘုံသင်္ကန်းကတိချက်ပါတယ်ဖယားပိုခက်တာကမပြောပလောက်ကလေးဖယားဒီခက်တာကအလွန်အောင်းဝဲကောင်းတယ်ဖယားပြီးတော့ချက်သားအနန္ဒာတဲ့ ယုတ်တဲ့နန္ဒတို့ရဲ့ဖြစ်ချင်းဖြစ်ချင်းကိုကြည်နိုင်တဲ့မြင်နိုင်တဲ့သဘောပေါက်နိုင်တဲ့ဆိုတာကဘုရားတဆူပွင့်မှဒီတရားတွေတခါနာရတဲ့ချက်သားအနန္ဒာဘုရားတဆူပွင့်မှဒီတရားကိုနာရဘုရားတဆူပွင့်မှဒီတရားတွေကိုကြည်ရဘုရားတဆူပွင့်မှဒီတရားတွေကိုတွေ့နေတယ်ဘုရားတဆူပွင့်မှဒီအရိယာဓမ္မကိုပေါ်နေနေတယ် တင်မြင်ခဲ့တဲ့လင်းပြည့်တဲ့အလုကဘုရားမွေးမွေးမပြည့်ပြည့်လူတိုင်းလူတိုင်းပုံပုံတိုင်းကိုဒါတွေပြည့်လို့ရတယ်စေတနာနာပါလို့ဘုရားရှင်မိတော်မူလက်တဲ့ဒီနေ့ကမ္မထံွယ်လုံငန်းွယ်လေးရုပ်ဤသူတော်ကောင်းကြီးရဲ့စိတ်ကိုကြည့်တို့ခန္ဓာကိုယ်တန်မှန်ဉာဏ်ဖြင့်ခန္ဓာသဘောကိုမတွေ့ဘဇက်အပြောသမားဒီနာလေးရှိ လက်တွေ့ကြရတဲ့ခါကျတော့လက်တွေ့အားထုတ်တဲ့ခါမှာဖြစ်တယ်အခုဒီတဏှာကြီးလေးခြိုင်နေတော့မှဒီချုပ်ဘုရားဟိုလှုပ်လိုက်ဒီလှုပ်လိုက်ကိုရွှေ့လိုက်ဒီရွှေ့လိုက်ဒီဒီမခံနိုင်ဘူးဒီခံပြီးတော့ခန္ဓာကိုသူးသူးဆက်ဆက်မကြည့်နိုင်မကြည့်နိုင်ဘူးလို့ဆိုလိုက်ကြတဲ့ကိုကအဲ့ဒါရှိွက်တယ်မပေါ်ဖြစ်ရှိွက်တယ်မပေါ်ဖြစ်နေ ဘုရားရှင်ကအဲ့ဒီယုံကြည်ထင်ရှားမှုပေါ်မှာတတိကံကြီးနန်းဝေဒနာပြီးတော့နန်းထင်ရှားမှုမှာတတိကံကြီးနန်းဆိုတဲ့အသိညာသင်္ခါရဝိညာဉ်ယုတ်ခန္ဓာနဲ့နန်းခန္ဓာယုတ်ကြီးဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုဉာဏ်နဲ့ကပ်ပြီးတစိုက်မှမကပ်ပြီးကြည်နေခြင်းတည်တာလေလောကမှာအဟောပဲကောင်းတဲ့အရာတစ်ခုထုတ်ကဲ့သို့ဉာဏ်ကိုသင်ရှင်းသားတို့ဒီလေ့ကျင့်ပါသည် ညာတို့အရာရာတိုင်းဒီမိမိရဲ့တဏှာထဲမှာယုတ်ဤသဘောလက္ခဏာကိုဖောက်ထွင်းပြီးတော့ဖြစ်ချင်းဖြစ်ချင်းကိုတွေ့ပြီးဆိုရင်
ဝေဒနာရဲ့ဖြစ်ခြင်းဖြစ်ခြင်းကိုလည်းမြင်သွားပြီ။သင်္ခါရတို့ရဲ့ဖြစ်ခြင်းဖြစ်ခြင်းလက္ခဏာကိုလည်းမြင်သွားပြီ။သင်္ခါရရဲ့ဖြစ်ခြင်းဖြစ်ခြင်းလက္ခဏာကိုမြင်သွားပြီ။ဝิญဉ္ဇတို့ရဲ့ဖြစ်ခြင်းဖြစ်ခြင်းကိုမြင်သွားပြီ။ယုတ်တရားရဲ့ဖြစ်ခြင်းကိုမြင်ခဲ့သည်ရှိသောနန္တရားရဲ့ဖြစ်ခြင်းကိုလည်းမြင်လာမယ်။ယုတ်တရားရဲ့ဖြစ်ခြင်းဖြစ်ခြင်းကိုမြင်နေရှိသောနန္တရားတို့ရဲ့ဖြစ်ခြင်းဖြစ်ခြင်းကိုမြင်လာမယ်။ယုတ်တရားတို့ရဲ့ဖြစ်ဖြစ်ကိုတကြွဲကြည့်မြင်ပြီးတော့နေခဲ့တဲ့ရှိတော့နန္တရားတို့ရဲ့ဖြစ်ချင်းဖြစ်ချင်းကိုတကြွဲကြည့်မြင်လာတဲ့တဲ့ယံတို့ယုတ်တရားဒီမြင်ဘူးဉာဏ်တရားလည်းမမြင်ယုတ်တရားဒီစီးရင်နေတဲ့နန္တရားဒီလည်းစီးရင်နေတဲ့ယုတ်တရားဒီအဆုံးမရဘူးနန္တရားဒီအဆုံးမရဘူးယုတ်ဉာဏ်တကြွဲကြည့်ကြည့်လည်းမမြဲခြင်းစီးရင်ခြင်းအဆုံးမရခြင်းနန္ဒယတို့ရဲ့တတွဲဒီနန္ဒယတို့ဒီလည်းပဲမငယ်ကြီးစီးရတဲ့ဆုံးရခြင်းယုံနာနှစ်ခုတွေပေါင်းစုထားတော့ယုံနာအစင်ယုတ်ဒီလည်းပဲမငယ်စီးရအဆုံးမရဘဲခွက်တာမရှိဘူးလို့အနိစ္စမအနိစ္စလက္ခဏာဉာဏ်ဒီဒုက္ခမဒုက္ခလက္ခဏာဉာဏ်ဒီအနတ္တမအနတ္တလက္ခဏာဉာဏ်တက်ကိုဉာဏ်တက်ကိုနံကပ်ပြီးနံတက်ပေါ်မှာဉာဏ်ကပ်ပြီးကြောင်းကြဆက်ပြီးကြီးမှတာလေစေတနာအနန္တအဲ့ဒါဒုက္ခသစ္စာပိုင်းချမြင်တာပေါ့ယံတို့ဓမ္မကိုအချိန်ကြောင်းခံပြီးတော့ယံတို့တဲ့ယုတ်တရားပေါ်မှာငါဖြစ်တဲ့သိမ့်မရင်နောက်ဘက်ငါဖြစ်နေမသိမ့်မရင်နောက်ဘက်ကြီးကိဒုက္ခနာကိုယုတ်ကဖောက်ပြန်နေတယ်ဖောက်ပြန်မှုပေါ်မှာငါမခံနိုင်ဘူးလို့ငါမမှတ်နိုင်တော့ငါမထိုင်တော့ဘူးအဲ့ဒါနောက်ဘက်တဏှာနဲ့နောက်ဘက်ပြီးလှုပ်ရှင်လာတယ်ရှိကျင်လာတဲ့ကြောင်းကျင်လာတဲ့မလုရမနေနိုင်ဘူးဖြစ်လာတယ်မရှိရမနေဖြစ်ပါတယ်မကောက်ရမနေနိုင်ဘူးဖြစ်လာတယ်အဲ့ဒါနောက်ဘက်နောက်ဘက်ရစီရဲတယ်နောက်ဘက်ကိုကြည့်ရင်ချမ်းသာတယ်ဩခန္ဓာကဒုက္ခိစ္စကိုပြနေတာပျက်စံမင်းလို့ဟောဘယ်လိုပြမလဲခန္ဓာနေခိုင်းတာမလို့ဘူးတရားတရားတင်ဝိရိယတင်ဇွန့်တင်ပြီးတော့ကက်ကက်နေချီတော့ဖောင်းမြန်နေတဲ့ရုပ်တရားမှလည်းသူ့ဟာသူဖြစ်နေတယ်သူပြနေတာမြင်တာခန္ဓာမှုဝေဒနာတရားနဲ့သူ့အတူဖြစ်ပြီးသူ့အတူဖြစ်နေတာတွေ့တယ်။မှတ်သားမှုပညာကလည်းသူ့အတူဖြစ်ပြီးသူ့အတူဖြစ်နေတာပညာသင်္ခါရဝิญญီလုပ်ပြီးလည်းပဲခန္ဓာ၅ပါးကိုတပါးချင်းတပါးချင်းဉာဏ်နဲ့ထောက်ပြီးကြည့်ရတယ်။တခါတည်းချုပ်ပြီးတော့ကြည့်ရတယ်ခန္ဓာတပါးချင်းတပါးချင်းကိုဉာဏ်နဲ့ထောက်လို့ထောက်ပြီးကြည့်ရတယ်။အဲဒါလို့ကြည့်မှလည်းအရှိနဲ့အတိနဲ့ကိုင်းတော့အမှားတွေညွှန်ပြောင်းတယ်ငါပဲမလဲငါခန္ဓာလည်းပဲမလဲငါလည်းမရှိဘူးငါခန္ဓာလည်းငါပဲဆန်လို့ခန္ဓာလည်းမရှိတော့သုံးညမြင်သွားချာခန္ဓာကိုသုံးညမြင်သွားချာခန္ဓာတကူလုံးမှာဘာတစ်ခုမှကံပြပြတာနဲ့သုံးညတတ်မြင်ပါချာစိတ်လုံးမှာလောကကြီးပုပ္ပောတရဝါလောကမှာစိတ်လုံးမှာပြီးငါကဥစ္စာငါလိပြတော့မစိတ်လုံးတဘောလီတဘောလီတိစီယာလီတခုနဲ့တိနေတာလေးတခုမဆီယာကလေးတခုနဲ့မှတ်နေတာလေးတခုအရှုခံနဲ့အရှုညာလေးဒါလေးပဲတွေ့ခန္ဓာကပေါ်နေတာလေးလက်မကြည့်တာလေးရတာပေါ်နေတာလေးဖြစ်လဲပြန်လဲဖြစ်လဲလက်ပေါ်နေနာညာကလမ်းလို့လမ်းလို့ကြည့်ပြီးမြည်နေတယ်ဟောပေါ်ပေါ်နေတဲ့သဘောရင်ကြည့်နေတဲ့သဘောရင်ဒါမရှိအဲ့ဒီတော့မဆင်းရဲ့အာယုံကအလိုလိုရှိနေနေဖြစ်နေပေါ်နေတဲ့သဘောမှန်နေမြန်ဒီကအာယုံဒီသဘောပေါ်ပေါ်တောင်းသဘောပေါ်ပေါ်ကျင်းသဘောပေါ်ပေါ်ကဲ့သဘောပေါ်အောင်းနာသဘောပေါ်ပေါ်ရရတဲ့သဘောပေါ်ပေါ်အဲ့ဒါကအာယုံလို့ခေါ်တယ်သူအာယုံဤရွှေရှားနေတာဒီကိုတတိတိထောင်းဉာဏ်လေးနဲ့စေကိုချောချာကနာချက်အေးအေးလေးအဲ့ဒီပေါ်တဲ့သဘောကြီးတဖြုတ်ဖြုတ်တလုံးလုံးကိုဖြစ်နေပြနေတဲ့သဘောလေးကြီးပေါ်တယ်။သူဖြစ်ချင်းဖြစ်ချင်းသဘောပြတယ်သူခန္ဓာကအာယုံကဖြစ်ဖြစ်နေတဲ့သဘောပြတယ်ဖြစ်နေပြနေပေါ်လိုက်ကြောင်းပေါ်လိုက်ကြောင်းပေါ်လိုက်စက္ကန့်နဲ့စက္ကန့်နဲ့တဖြစ်ပြနေသူပုံပြီးပြောင်းပြတဲ့သဘောကခန္ဓာအာယုံသူအာယုံကြီးပြောင်းလဲမှုလက္ခဏာတွေကိုတမန်ချင်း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 စင်ကဲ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 မြင်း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 နေတဲ့သဘောကမဆင်းမစိကမြင်လာအာယုကပြောင်းလဲနေတယ်
Masika, lami ni de, ayunga, dongwe ni de, ayunga, kana pola de, ayunga ni de, oh, padukuma bisa masih, padukuma tuka masih, padukuma ada masih, padukuma masih, kana de bolong, ukurunga tinge de, ada mongdo mala, ko tinge de, ko tinge yau yau, nga tinge yau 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 yau. ญาณนี้ยกอมาที่ยกอย่างมายกได้ด้วยนะขันธ์กูเนี่ยมาโหรู้ว่าทีนั้นน่ะทีนั้นกูยกไปพี่တော့อายุเนี่ยไม่สิทธิ์ทั้งตัวไปพี่တော့อายุก็ได้อเฉนตระตันนามุตบโหนี้ไม่สิทธิ์ก็ได้อเฉนตระตันตบโหนี้ติสยาลีเนี่ยติญีดาลีด่าไปพี่တော့เนี่ยเจ้าญาณขันธ์มีมาขันธ์ปกปุตระอกุจอกมาตันตานะเนี่ยเล่นจอกมา ตุญญัตตะนิพพานทุกข์สิทธิ์ตรงนี้ขันธ์ว่าอเฉนตระตนะมองนี่ก็สิทธิ์ตรงนี้ครับมัสสิยานี่เนี่ยมณีดานี่ดาไปด้วยอีเชกะผิดๆนี่ดาไปในแก่นี่ดาได้ไปชิเปนี่ดาเนี่ยต้องมีกิริยาเสร็จแล้วเสร็จแล้วเสร็จแล้วขันธ์ก็ไม่มีเปลี่ยนกิริยาก็ไม่ชีก็อนุสัณณปะเมกะชีก็ทุกขะปะเมกะชีก็อนัตตะปะเมกะอ๋อมันมีรูปก็อ๋อเมกะ ပါစီရဲနောက်ကအရှိကစီရဲဒုက္ခနောက်ကမေကအဲ့လိုညင်တက်ပြီးပေါ့ဒါကိုမဟုတ်ဆရာတော်ကြီးကဟိအရှိကဖြစ်တဲ့နောက်ကမေပေါ့အရှိကဖြစ်တဲ့နောက်ကမေပင်နဲ့တွဲကြည့်ပေါ့ဖြစ်ပြနေတဲ့မြင်ကြမှာကြည့်ပြတာမစမ်းမထုတ်စီနဲ့ခန္ဓာကမြင်တော့ဖြစ်ချင်းသဘောဖြစ်ချင်းသဘောကိုပြတယ်သူဖြစ်ချင်းဖြစ်ချင်းသဘောနဲ့ခန္ဓာတက်ကိုဘုရားညာလမ်းကြည့်ရ ลังนี่แค่ๆไปจีมามาเสียมานี่ละมาเสียมานี่ละอาศัยการจีเนี่ยอ๋อขันธ์ก็มีโลโก้อ๋อจีได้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 มานี่จีนี่เนี่ยขันธ์อันนี้ท้าที่ว่าจีนี่พี่รอเบลอหอกอย่างหอกอย่างมันรู้เสียผู้มันช่วยเสียมันจ้องเสียแต่เจ้ามรุจีนี่ก็ขันธ์ที่จีต้องตมะที่สุชาติตัวที่ ဒီမှာတော့ဝိရိယတက်ကိုကင်ပြီးတော့စိတ်ညီတော့နေရာချင်းကကင်းတော့ရာရှိတိဖြစ်နေပါဘုရားစိရတော့စိတ်ဖြစ်လုံလဝိရိယတင်းကတပည့်တော်အာတုပါဗျာဘုရားရှင်ကိုလျှောက်ထားတဲ့နေရာဟန်တော်ကချက်ချက်တရားမှန်မအေးမိုက်တဲ့နေရာရုပ်ရတော်လည်းကနောက်ဘက်ကိုမရှိဝေဒနာတင်ညာတင်ကတော့ဝိညာဉ်နောက်ဘက်ကိုမရှိကြတယ်ကင်းတော့ရာကရှိတယ်သောတာပန်တရာကအနာဂါယဟန်တာ အနည်းငယ်လေးနဲ့နိုင်ဝတ်တော်မှာချပါဘုရားရှင်မောထသွားတဲ့ခဏလေးနဲ့ချင်းချင်းနဲ့ပြင်းထန်လို့လုံးလုံးလောက်ပြည့်တယ်ကဒုက္ခဆုံးဉာဏ်နဲ့လုံးထွက်တယ်။ယဟန္တာဖြစ်သွားချတယ်။အဲ့တော့ယဟန္တာလည်းဖြစ်သွားရောဘုရားလာပြီးချောက်တာ။ဆက်ဆောင်ဘုရား။ဘုရားရှင်မင်းတော်မူသောအကျင့်တရားပေါ်မှာ ဆွေလံဤဆွေလံစွာနေသောပုဂ္ဂိုလ်နှောင်းဖွဲ့ဤသူနှောင်းဖွဲ့မှုမရှိတဲ့တရားတိချမ်းသာတယ်။သက်စွာဘုရားတပည့်တော်နှောင်းဖွဲ့မှုကြည်သွားပါပြီဗျာ။တပည့်တော်ရုပ်ပေါ်မှာနှောင်းဖွဲ့ခြင်းမရှိတော့ပါဝေဒနာပေါ်မှာနှောင်းဖွဲ့ခြင်းမရှိတော့ပါသိညာသင်္ခါရဥက္ခန္ဓာ၅ပါးလို့ကနှောင်းဖွဲ့ခြင်းမရှိပါဗျာ။ တတိယလေးမဲ့လေးကိုဒုက္ခဆုံးမှုဖြစ်ပါပြီခိနာဇာတိဥဒိတံမြန်မာစရိယကထံကာရဏီယနာပါဠိဣတ္တဒါယပါဇာတိပရိသန္တိနိဟုတိခိနာကိုဆုံးခဲ့ပါပြီဗျာဗျာမစရိယံညတ်တော်ခြင်းကိုစိတ်တော်ဗျာမစရိယံညတ်တော်ဇရာတိခြင်းသုံးခဲ့ပါပြီဗျာ နာပရိဒ္ဒနာဤလောကကြီးကိုနောက်တဲ့တပါးပြန်ပြီးတော့မလာတော့ပါဘုရား။တပည့်တော်နောက်တဲ့ချင်းကြားလည်းမရှိတော့ဘူးဗျ။ဤလောကကြီးပြန်မလာတော့ဘူးဗျာဒုက္ခဆုံးရုံးထွက်သွားပါပြီဗျာ။ဘုရားရှင်ယဟန္တာဖြစ်တဲ့အကြောင်းကိုဖော်ထား။ကဲဒီဥပမာပဲ။တရားဆိုတဲ့အသိဟာအလိုလိုစားလာတော့ကအိပြောကပျော်ရွှင်ကပြတရားမရတဲ့ တကယ်တရားလိုချင်တဲ့ပုဂ္ဂိုလ်ကစွန့်စားရတယ်။ကျိုးစားရတယ်။ကိုယ်နဲ့တည်းမနစ်ပါပါပဲခန္ဓာကိုယ်ကြီးကိုခိုင်းရတယ်။အဲ့ဒါလို့ခိုင်းမှမြင်လာတဲ့ဒုက္ခကိုမြင်လို့ဒုက္ခမို့ဒုက္ခဆုံးလို့ထွက်သွားတာပေါ့။
ဒါကြောင့်မလို့တချို့ပုဂ္ဂိုလ်တွေတရားသိလို့ခြင်းနဲ့တရားတော်လို့ခြင်းပါရဲ့တရားကျင့်မှုရှိဗဇက်ကတာဗဇက်ဖြန်းမှလမ်းဆုံးကြတရားထိုင်နေဆိုရင်ယဉ်ကျင်းလေးတော့မထိုင်နဲ့လို့တာနဲ့ချိန်တာနဲ့ကြောင်းတာထိုင်တဲ့ခါလည်းဒီလိုပဲဟိုတရားထိုင်တဲ့ခါဒီလိုပဲတရားနာတဲ့ခါဒီလိုပဲရှိခွဲ့ပေါ်မှာညံတဲ့အချင်းချင်းမတည်နိုင်ဘူးတရားဟောပြီးတော့ဟောနေတဲ့အတန်နဲ့ပေါ်ညံတဲ့ဆူဆိုက်ပြီးတော့မှတ်မှုမရှိတဲ့ခါတမာတိမဖြစ်တော့သမားတင်းမရှိတာချုပ်ပြမဟုတ်ဘူး။ချုပ်ပြမဟုတ်တရားလမ်းမဆုံးနိုင်ဘူး။ဘော။ဒါကြောင့်ယောဂီတို့ကိုကိုကိုသရဏေယရှိတော်သရဏေပညာပေါ်ပြုပြီးတော့ဒီယုံနဲ့သမားသင်္ခါရတရားတို့အမြင့်မပတ်တရားစချုပ်တော်ပစ္စည်းနေတဲ့ဒုက္ခသစ္စာမြင်အောင်ကြိုးစမ်းနေကြပါစေ။ဒုက္ခသစ္စာပိုင်းခြားနေပြီးအမယ်လေးကိုရောက်စေတဲ့သမုဒယသစ္စာပဲ့နေအောင်ကြိုးစမ်းနေကြပါစေ။မေဃသစ္စာဟောမြတ်လို့ဏိရောဓသစ္စာကိုကန့်တဲ့ဘက်ကိုဘုရားတိတော်များလင်းမြန်သောသိဉာဏ်တို့ဖြင့်မြင့်မောက်ပြုရပါလို့ဘုံသောရေတို့ဤဉာဏ်ရစုတောင်းရဘုံရသည်တောင်းသည်စွမ်းနိုင်ပြည့်စုံနိုင်ရပါစေကုန်သတည်း ये कुदो आयो ये सिम थु यो सु टाउ ण्या एवि चा न इदो ब्यु या ब्यु दो कपु ने निगंगो या जा प्रेता देइ न इ नै बन गो ए गं दं चा न सदे यो न्यने को आथो दन्या न्यं बन गं गो मीबा सेया ယေဝဒံမာနေကိုမာသံဖြေကိုဇာနနေကအယိသာဘုရေရှိသမြာမောဇောအုံတံဇေရတိဖြစ်ပြေတိုင်းညာရှိစိတ္တညာဝိညာဉ်ရယာဘုရားညာမာနေရေဣနာဝေတိမြာဘုရေကာနံဘုရေသေတောကိုယ်တော်မြေအမြေမြေရမလို့ကြာလုံးလုံးခရိယာကုလောမောဘုဒ္ဓံသောပြေတံကျွန်ုပ်လိုအားကြိုးရကိုယ်တော်ကိုနိုင်ငံမြတ်ကိုဘုမန္နယမဘုရင်သာပါတာမကိုယ်တော်ဉာဏ်ဉာဏ်ဒီလိုမျိုးချမ်းသာတော်တော်ပရိယာကုလသမဏေဟောတာကံတော်ဉာဏ်တော်နေယနေ့ကိုအားလုံးဉာဏ်ကိုယ်တော်ပိုင်းဉာဏ်ဟောတော်ဘာဉာဏ်ဝိညာဉ်သာသာရှိတဲ့သာမန်ပတ်နေတယ်ဘုဒ္ဓံမေနမေနမေနယံယူတော်ဘုရားကိုကြားဘုံတော်ဘာရိယံဘုလောဘံဘုဒ္ဓံအတ္တောမိတံတေနောဘုမာရကိုရာဘုဒ္ဓံမေနမေနယံဘုရားဝန္တိယောဘိသနသဗ္ဗံစေသာမန်သမန်တေသမန်တေစေတ္တကြောင့်မှချမ်းသာစဉ်းကျင်ရပါလားချမ်းသာခြင်းကိုမြင့်မောက်ပြုလွန်လင်ကြပါစေချမ်းသာကိုဖြစ်ကြပါစေဘယ်စင်ကြံကမ္မထံဖြင့်အုပ်ပြုပြီးနိုင်ပါမည်